ကျွန်တော်တို့အားလုံးရဲ့အောင်မြင်မှု We are one We are Myanmar ကျွန်တော်အကြောင်းနဲ့ဂီတမိတ်တို့ရဲ့ပထမအကြိမ်ပြုလုပ်ခဲ့တဲ့အနုပညာချင်းဖလှယ်ပွဲကိုဖေဖော်ဝါရီလ2ရက်နေ့ကပန်ဒရာကမ်းမမှာကျင်းပပြုလုပ်ခဲ့ပါတယ်။ဒီပွဲမှာတော့ပန်ဒရာအနေနဲ့ပခန်းအကစီရောအကဇလန်ပတလာတိခတ်မှုတွေနဲ့တင်ဆက်ဖျော်ဖြေခဲ့ပါတယ်။ရိုးရရင်ကျင်းမှုအမွေအနှစ်တွေဖြစ်တဲ့စီရောအကပခန်းအကတို့တင်ဆက်ရမှာလဲခင်းနဲ့အညီရင်ကျင်းမှုတွေကိုတီထွင်စနစ်မှုအတွက်ကတော့ကမ္ဘာတေးဂီတအကြောင်းကိုသိဖို့လိုအပ်တယ်လို့ဆိုပါတယ်။ခေရတိုးတက်မြန်ဆန်မှုအတွက်ကတော့ရိုးရရင်ကျေမှုအမွေနဲ့ထိနေရမှာခက်ခဲမှုတွေရှိနေတာကြောင့်ရင်ကျေမှုတွေမပပြအောင်လူငယ်တွေထိနေဖို့တိုက်သွင်းလာသူကတော့ဒေါ်စင်မဝင်းပါနော်ဒီပွဲလေးကိုလောက်ရတဲ့ရည်ရွယ်ချက်ကတော့ပေါ့နော်ဟိုကျမတို့ရဲ့ရိုးရမဟာဂီတာတို့ရိုးရတေးသင်းတွေရိုးရအကတွေကိုကျမတို့ကခင့်နဲ့အညီတီထွင်ဆန်းသက်တော်မယ်ဆိုလို့ရှိရင်ကမ္ဘာတေးဂီတာအကြောင်းသိဖို့သိထားရမယ်ပေါ့နော်ဟိုတောင်းသားကျောင်းသူတွေအနေနဲ့ဒါမျိုးတွေကိုသိထားနိုင်မှခင့်နဲ့အညီလှပတဲ့နော်ဟိုဆန်းသက်တဲ့တေးဂီတာလေးတွေပေါ်ထွက်လာနိုင်ပါလေဒါကြောင့်မလို့ဒီရည်ရွယ်ချက်လေးနဲ့ပူးပေါင်းပြီးတော့ဂီတာမိတ်အဖွဲ့နဲ့ပူးပေါင်းပြီးဖြော်ပြရခြင်းဖြစ်ပါတယ်ဂီတာမိတ်ဆိုတာမကြသေးခင်ကမှဖွဲ့စည်းထားတဲ့အဖွဲ့အစ်စ်တစ်ခုပါလို့ Olive ကဆိုပါတယ်ဂီတမိတ်အဖွဲ့ရဲ့ဒီနေ့မှာပါဝင်ဖျော်ဖြေတဲ့အပိုင်းကိုလည်းအခုလိုပဲပြောပြသွားပါတယ်အဖွဲ့ကအသက်ဆက်ဆက်ပဲရှိပါသေးတယ်လူတွေကလည်းအကုန်လုံးအသက်ဆိုတာဒီနေ့မှလည်းလိုအပ်ချက်လေးတော့နည်းနည်းရှိရပါဘူး။ဒါပေမဲ့လည်းဆက်ပြီးစူးစမ်းပါပေါ့မှာ။ဒီဂီတမိတ်မှာအကာပလာဆိုတဲ့ဟာနှစ်ဖွဲ့ရှိတယ်အခုလောလောဆယ်ကတစ်ဖွဲ့ကကြတော့ခုနကခင်လေးစိမ့်နေဆိုသွားတဲ့ဟန်ဂူပဲအဖွဲ့ပေါ့။ဒါပေမဲ့ဂီတမိတ်နေနဲ့ကြတော့အလုံးကအသက်ဆက်ဆက်ပဲ။အဲ့မှာမှ၄လိုင်းပါတယ်ပေါ့။ခုနကချင်းဆိုရယ်ဆိုရင် main key အမြင့်တန်းနှစ်တန်း soprano အမြင့်တန်းနှစ်တန်း alto အနိမ့်တန်း main key အနိမ့်တန်းနှစ်တန်းပါတယ်ပေါ့နော်။အကာဗီလာတချင်းတစ်ပုတ်နဲ့လာရောက်ဖြော်ပြပေးတယ်ဟန်နိုဗာအဖွဲ့ကတော့အဖွဲ့သား6ဦးနဲ့လာရောက်ဖျော်ဖြေပေးတာဖြစ်ပါတယ်လူစစ်တို့တဲ့အရာအရန်ကိုကြဲပြတ်နေတာကြောင့်လူငယ်တွေအနေနဲ့စုံစုံလင်းလင်းကြဲကြဲပြတ်ပြတ်လေးစားစေခြင်းသူကကီးချိန်ပါမျူးစစ်ပေါ်များတဲ့မြန်မာနိုင်ငံအနေနဲ့နိုင်ငံတကာကိုချပြဖို့အရေးကြီးတဲ့အကြောင်းတွေကိုလည်းအခုလိုပဲပြောပြခဲ့ပါတယ်။ကျွန်တော်တို့မြန်မာနိုင်ငံကလည်းတကယ်တမ်းပြောရင်အမှုပညာနဲ့ပတ်သက်ပြီးတော့အရန်ကိုကျွယ်ဝတဲ့နိုင်ငံပဲလေ။ဆိုတော့ကျွန်တော်တို့ကအဲ့ဒါကိုဒီကျွန်တော်တို့ရဲ့ကျွယ်ဝနေတဲ့ကျွန်တော်တို့ရဲ့အမှုပညာတွေကိုကျွန်တော်တို့ကဘာကိုကျွန်တော်တို့ကဘလို့ကျွယ်ဝပါဗါတယ်။ကျွန်တော်တို့ရဲ့အမှုပညာတွေကဘလို့ရှိပါတယ်ဆိုတော့ကျွန်တော်တို့ကြဲကြဲပြန်ပြန်ချပြအောင်ပါလေ။အဲ့ဒီတော့ကျွန်တော်ခုနိုင်တဲ့တစ်ဖက်တစ်လမ်းနေကိုနိုင်တဲ့ဝင်လေးထမ်းပြီးတော့လုပ်ပြပေးသွားဖို့တော့ရှိပါတယ်။ဟုတ်ကဲ့။